ဒိုင်မစ်စတူဒီယိုနားဆင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဒီနေ့မှာတော့ပရိသတ်တို့ကစာရေးသူမောင်ညိုမိုင်းတန်လင်းရေးသားထားတဲ့ပညာသည်ဆိုတဲ့ဇာတ်လမ်းလေးကိုနားဆင်ရမှာဖြစ်ပါတယ်ဒီနေ့ရဲ့ဇာတ်လမ်းလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးသွားမှာပါအဖေကြီးကဝေးဆိုတော့ကိုဘာကိုခေါ်တာလဲကျွန်တော်တို့ဆရာပုဆာတွေကအဖေကြီးဦးတင်မောင်ကိုမေးရပါတယ်အဖေဆရာကြီးကရွှေရင်ကျော်ဂိုင်းတကိုင်းကဈေးတော်စုတ်တော်စွဲကြိုင်ခွင့်ရရှိခဲ့ပြီးတော့ပယောကအမျိုးမျိုးကိုကုသခြင်းနဲ့ပညာအဆင့်တင်မေးခြင်းတွေကိုလာပြင်းနေပါအထူးဆောင်ရွက်ပေးလေရှိပါတယ်။ကဝေးဆိုတဲ့အကြောင်းကိုသိကျင်ရင်တော့ဦးစွာဆုံးဆိုတာဘာလဲဆိုတာသိဖို့လိုတယ်။ဒါတို့ဆုံးရဲ့အဓိပ္ပာယ်ကပညာဇက်ဖြင့်တောက်ပမြူးထူးတတ်တော်သူလို့အဓိပ္ပာယ်ရတယ်။နတ်တွေကိုအမိပြုတ်ပြီးတော့လူတွေကိုဖန်စားနှိမ့်ဆက်ပြုတ်တယ်။ဘယ်လိုနှမျိုးကိုအမိပြုတ်လဲဆိုရင်တော့အိုရိုနဲ့အိမ်တွင်းဇောဂနီနဲ့ကန်တဘာနဲ့တို့ကိုအမိပြုတ်တဲ့။ဟဲကဝီကျတော့သူကစုံးထက်ကိုအစင်တန်းမြင့်နေ။ပညာဆုံးတက်ကျွမ်းတဲ့ပညာရှင်ဖြစ်လို့ပညာရှင်သူမဟုတ်ကဝီလို့ခေါ်ကြတယ်။အေးတခုတော့မထားနော်။ဈေးကူးသားမှုကျွမ်းကျင်ပေါင်းမြောက်ထမ်းမြက်တဲ့ဈေးစီယာကိုတော့ဈေးပညာရှင်လို့မှတ်။ပညာရှင်ကဝီလို့တော့မှတ်မှတ်နဲ့ဟုတ်ပြီလား။ဆုံးပါဆိုရင်ကဝီသားသာကျန်းလို့နဲ့ရှေးစီယာကြီးတွေရည်ညွှန်းခဲ့တာကမြေချင်းစားဆုံးမြေဆက်စားဆုံးမြေပုတ်စားဆုံးမြေဖန်စားတယ်ဆုံးမြေချိုစားတယ်ဆုံးမြေခါစားတယ်ဆုံးရဲ့လို့ရှိတယ်သူတို့ကတော့စမြင်းတိုင်ဆုံးအမောင်းမရှိဆုံးလို့ခေါ်တယ်တခါတော့ကကံမစိတ်ရှိတဲ့ဆုံးဆိုတာရှိတယ်သူတို့တွေကဆုံးနှဝင်းဆုံးဥတလုံးဆုံးကြောက်ခဲဆုံးလီဝေးဆုံးဘလူးဆုံးနကအမောက်30ရှိပြီးတော့တကိုးကြီးတဲ့ဆုံးမျိုးခွေနောက်ထပ်တစ်မျိုးကတော့နန္ဒာယုတ်30မြဖန်ဆင်းနိုင်တဲ့ဆုံးပဲဆုံးသူကောင်းဆုံးသူကျွဲဆုံးဖို့ဆုံးမာဒရာဆုံးကျက်တဲ့ဆုံးဖော့တို့တို့ဆုံးတူဆုပ်ဆုံးညီနောင်ဆုံးအောင်ဆုံးပန်းဝါပြောက်ဆုံးသမယဆုံးကဝေရဲ့လို့လဲ12မျိုးရှိတယ်ကွယ်သူတို့တွေကတော့သူတို့အလိုရှိသလိုကြီးတရမွေအစားအစာလူပုံပန်းအတုစတဲ့ရုပ်မျိုး30တိဖန်ဆင်းနိုင်လို့ကြောက်စရာအံ့ဩစရာကောင်းတာပေါ့ကွယ်ဆုံးနေအကြောင်းပြောရရင်တော့အများကြီးပဲဆဝင်းပိုင်ဆုံးဆိုတာကရှိသေးတယ်ကွပြီးတော့မော်ဆုံးနေကဝီပြန်တကူးရှင်ဆုံးနေတာသာဆုံးနေတွေးဆုံးနေလေးဆုံးနေဆေးဆုံးနေမိယိုးဖလာဆုံးခြေဆုံးကိုဆုံးလက်ဆုံးခေါင်းဆုံးမောက်လုံးမောက်ပြအင်းဒိလိန်ဆုံးဆိုပြီးတော့ဆုံးမျိုးများစွာရှိတဲ့ပညာတွေပေါ့ကွခြေဆုံးဆိုတာလူတယောက်ရဲ့ခြေဘဝခြေရာကိုကြည့်ပြီးတော့မယောကတွင်းလို့ရတယ်လက်ဆုံးကလက်ကိုကင်မိရတဲ့လက်အကင်ခင်ရတဲ့အဲ့ဒီလက်ကနေပြူစားပြီးပြီပဲဗျာဆရာကြီးခင်ဗျာပြောခဲ့မောင်မင်းကျွန်တော်တို့လူချင်းချင်းလက်ဆွဲနှုတ်ဆက်ရင်အပြူစားခင်ရနိုင်လားခင်ဗျာကျွန်တော်သိချင်လို့ပါအေးအခုချိန်ကာလမှာတော့ခြေဆုံးလက်ဆုံးပညာသည်တွေကမြို့ပေါ်မှာတော့မရှိသလောက်ရှားကုန်ပါပြီကွယ်ဒါပေမဲ့ခြေဆုံးလက်ဆုံးပညာသည်တထားရင်တော့လက်ဆွဲနှုတ်ဆက်လက်ကင်မိလက္ခဏာကြည့်မိယုံနဲ့ဘယောကတွင်လို့ရတယ်ကွယ်အရေးကြီးဆုံးကတော့ကိုကဘရားတရားတန်ကရေနာသုံးပါတရဏဂုံသုံးပါတည်နေပြီဆိုတော့ဘယ်လိုဆုံးနေကဝီတွေပညာတွေတွေမှပြူစားလို့မရဘူးကွယ်အဲ့ဒါကိုတော့မြင်မြင်မှတ်ထားဟုတ်ပြီလားတနေ့တော့ခါမှာတော့ကျွန်တော်နဲ့အဖေဆရာကြီးတို့နေရောက်အိုးအရှိရွာတရွာကိုပင့်လို့သွားရပါတယ်အဲ့ဒီရွာမှာယောက်ျားမိန်းမတချို့ကလက်ငိုရှိကြောက်လန့်ပြေးလွားအစာမစားဘဲနဲ့စတဲ့ရောဂါဝေဒနာတွေကိုခံစားနေရလို့ကြိရှုဖြေရှင်းပေးပါလို့လာပြီးတော့ပြင်ညာတာမင်းတို့တွေစေကဲမပြရဘူးလားဟဲ့စေမှုနဲ့ပြပါတယ်အဖတချို့ယောဂါတွေပျောက်ပြီးတော့တချို့ယောဂါတွေကပူပူဆူလာသလိုရှိလို့ပါအဖဒါဆိုလေလိုက်ခရတာပေါ့အဲ့ဒီလိုနဲ့ဗျာရွာလေးရောက်ရောမိမဝါဝဖြူဖြူဖွေးဖွေးတနခါပိန်ကြနဲ့ချောချောမိမကြီးတယောက်ခရီးဥကြိုပြုတ်တယ်ဗျာအဖေကြီးတမီးရောတမီးရောကြီးတို့အိမ်ကိုအရင်ကြောက်ပါရှင်တမီးတော်နာမည်ကဘယ်လိုခေါ်သလုံးဗျာမကြီးစိန်ပါလေရှင်အဖေကြီးလာမှာကိုကြိုသိနေလို့လားအဲဟုတ်ဟုတ်ရွာတွေကလူတွေပြောနေကြတာပဲဥစ္စာအဖေကြီးလာရင်ထမင်းတက်နဲ့ကျွင်းမယ်လို့ရည်မဲထားလို့ပါအဖေကြီးရဲ့အေးအေးဒါဆိုရင်လိတ်စားရသေးတာပေါ့ကွယ်ဒုံကြီးစိန်ဆိုတဲ့သူကအလွတ်အလွန်ကိုဝမ်းသာအားရဖြစ်သွားပြီးတော့ရှေ့ကနေခတ်တုတ်တုတ်ခတ်တုတ်တုတ်တွားနေတာအိမ်မော်ရောက်တော့အဖေကြီးကဖရာကျောင်းဆောင်ကိုကြည့်ပြီးတော့ကတော့မလို့လှုပ်တော့ဖရာကျောင်းဆောင်ပေါ်မှာဖရာပုံတော်ကားချက်တီတီလီပဲရှိပြီးတော့ရှေ့တပြင်မှာတော့မင်းကြီးတောင်ရုပ်တွေကိုမျိုးရှင်နေရုပ်တွေဦးညိုကြီးတင်းမို့ထန်တဲ့နေရုပ်တွေမနေလေးတို့
မိမဟာကီရီတို့နဗလူးတို့ကိုကြီးကျော်တို့စတဲ့နေယုတ်ဘောင်းတုန်ကြီးကိုဘန်းဒီဝေဝေဆာဆာနဲ့တွေ့ရပါလေရောထမင်းပွဲကြီးကလည်းအစင်းသင့်ကိုပြင်လို့ရွာလေးကတပည့်တပန်းတွေကလည်းဇရာကြီးရွာလေးကိုမလာသေးလို့ဒေါ်ကြီးစိန်အိမ်ထဲမဝင်ရဲဝင်ရဲနဲ့ဝင်လာခဲ့ကြတယ်ဟေးသားတို့သမီးတို့အိမ်ပေါ်တက်ကြလေဟိုဟိုဟဲ့တောင်းကြိုင်တို့မြင့်ဆွေတို့အောက်မှာဘာရဲ့လုံနေတာရောငါအိမ်ပေါ်တက်တော့နင်းတို့ချီပေါ်ကနူသွားပါဆိုလို့လားအခုတက်ခဲ့ကြရွာရဲ့အခေါ်နဂရောဒေါ်ကြီးစိန်ရဲ့မျက်စောင်းခေးပြီးတော့ပြိုးလိုက်တဲ့စကားတန်ကြောင့်ရွာသား၄၅ယောက်လည်းအိမ်ပေါ်ကိုမတရေတရေနဲ့တက်လာကြတယ်လေကဲဆရာကြီးတို့ဆရာတပည့်ထမင်းတွေတုံးဆောင်ဖို့ကြွားကြပါရှင်ဟဲ့သမီးတို့နေဘာကိုလက်စေးစလုံးလေးဟိုတငယ်ရောထမင်းစားကြနော်အာမနာနဲ့ဆရာကြီးတို့လာမယ်ဆိုလို့ဝမ်းသာနေကြတာဟောရကတော့သမီးတော်ကြီးနဲ့ဟောဒီသမီးများရဲ့လက်ရပါရှင်အားရပါရတုံးဆောင်ပါနော်အဖေကြီးရောကျွန်တော်ရောသူတစင်းအိမ်ထမင်းစားပြီဆိုတော့ထမင်းပုံနဲ့လက်ညှိုးဆိုင်တရဏဂုံရွတ်ဆိုလေးရှိတယ်အဲဒီလိုနှုတ်ကနေအတံမထွက်ရွတ်လိုက်တော့အင်းရှင်နဂရောဒေါ်ကြီးစိန်နဲ့သူ့ရဲ့သားသမီးတွေကအန်ကျက်ပြီးတော့မျက်စောင်းတကယ်ကယ်လှုပ်လို့မကြိုက်ဘူးနဲ့တူပါရဲ့ဗျာလှေ့ကြည့်ရင်တော့အမြန်ပြုံးပြရီးပြပြီးတော့ဘေးကနေရက်ခက်ပေးနေလေဒီနေရာမှာကျွန်တော်အဖေဆရာကြီးရဲ့အထာနဲ့လှုပ်ရှားမှုကိုကြည့်နေခဲ့အဖေဆရာကြီးကစကားတခုရှိတယ်ဗျာဒါမောင်မိုင်းဘေးရောဘေဒီတာကိုရောက်ရောက်တဒါလို့ထမင်းကျွေးကြသည့်တိုင်ငါခက်တဲ့ဟင်းကိုပဲမင်းနိုင်ငါစားတဲ့ဟင်းကိုပဲမင်းစားငါမနိုင်တဲ့ဟင်းဆိုရင်မင်းဘယ်တော့မှမနိုင်နဲ့ဟုတ်ပြီလားဘာဖြစ်လို့လဲအဖေကြီးအကြောင်းရှိလို့ပြောတာပေါ့ကွာဟုတ်ဟုတ်ကဲ့ပါအဲ့ဒီစကားတွေကိုကျွန်တော်ပြန်လေတတိယပြီးတော့ဇရာကြီးခက်တဲ့ဟင်းကိုပဲကျွန်တော်ခက်စားတယ်အဖေဇရာကြီးကဘေးပြုတ်ကိုခက်စားတယ်ကျွန်တော်ကလည်းဘေးပြုတ်ကိုပဲခက်စားတယ်အဖေဇရာကြီးကဟင်းညိုတောက်တယ်ကျွန်တော်ကလည်းဟင်းညိုပဲတောက်တယ်အဖေဇရာကြီးကကြက်သားဟင်းဝက်သားဟင်းငဆုပ်ချီချီနဲ့ပစွန်တို့ဟင်းကိုလုံးဝခမစားဘူးစားကျင်စရာပါဗျာပစွန်တို့ကြီးတွေများအနည်းနဲ့ချက်ထားတာကိုမွေးလို့ဗျဝက်သားတုံးများရင်းနှွေးချင်းပကံလုံးလို့ရှိတယ်တစ်ချက်ပဲငမ်းများကြီးနဲ့ချက်ထားတာအိနေတာပဲဗျဆရာကြီးဟောတာကပစုံတုပ်တွေပါယော့နေနေသမီးတော်ကြီးအဖမကြိုက်လို့ခွေဝက်သားရောဆရာကြီးတော်မကောင်းလို့မဝမ်းနိုင်ပါဘူးသမီးရေအဲ့ဒါနဲ့ဒေါ်ကြီးစိန်ကဟင်းတွေကိုပြန်ချထားရပါတယ်ဒီငငဆုရောအဖဆရာကြီးရတယ်ခွေလုံမပဲစားတော့မယ်အဖေဆရာကြီးကဟင်းကောင်းတွေကိုရှောင်းတော့ကျွန်တော်လည်းရှောင်းတာပေါ့ဗျာမင်းမပြိုလေးများထည့်ပေးမယ်လို့ရင်ကျွန်တော်ကလက်ကပြပြီးသူတို့တွေကတိတ်မကြည့်ကြဘူးဒီမှာလေအဖေကြီးကပဇွန်တို့ကြီးတစ်စုံနဲ့ခရင်ကနေယော့ငါသမီးတော်ကြီးဗဇက်ဟစားစမ်းအိုးအဖေကြီးရဲ့မစားပြစေနဲ့ရှင်ဒါကအဖေဆရာကြီးတို့တပါစားပါဗဇက်ဟစားစမ်းပါကွယ်မစားပြစေနဲ့ရှင်ကျေးဇူးပဲရှင်တကငဆုပ်တုံးကိုလည်းခက်ပြီးတော့ဟေးရက်ခတ်နေတဲ့သမီးငယ်လေးရှင်းအပကဲရော့ဟောဒီငဆုပ်လေးကွယ်မာဆလာလေးနဲ့တင်းပြီးတော့မွေးနေရပဲသမီးလေးပါဇက်ဟာစမ်းအိုးအပကလည်းသမီးကငဆုပ်မကြိုက်ဘူးကဲဒါဆိုလေဝတ်သားစားစမ်းပါဇက်ဟာရော့သမီးမလုပ်ပါနဲ့အပရဲ့ဒါရီကအပတို့စားဖို့ပါသမီးတို့ငရေကြီးပါမယ်ရှင်ကြံမပဲစားပါမယ်ကောင်းနေဟေးကဲသမီးဝိုင်းတိတ်လိုက်တော့မောင်မြင့်ဆိုရင်ခမရအပဆရာကြီးမင်းတို့ရာမှာရှိရှိသမျှကောင်းမှုအိမ်မပြောလက်ငိုရီမွေဒီကင်းတွေပြုတ်အံလုနာလူမမမှန်သမျှဟောရီကနက်ကတော်ကြီးမကြီးစင်ရဲ့အိမ်ကိုလာခဲ့ရလို့တွားပြုတ်လိုက်ဗျားဆရာကြီးရော်ရဲကအိမ်မှာတွားတာခေါ်ခဲ့ကြပါဒီအိမ်ရောက်ရင်ပြောင်းမှာပါကျွန်တော်တို့အားလုံးဇရာကြီးဘလုံးများလုံးမလို့ပါလိမ့်နက်ကတော်ဒေါ်ကြီးစိန်တို့တားမိလေးယောက်လဲမျက်စိမျက်နှာတွေကပြက်စပြုတ်နေပြီလေမကြပါဘူးဗျာရော်ရဲကလူမမလုနာမျိုးစုံအယောက်30လောက်အဘဆရာကြီးရဲ့အမိန့်နဲ့နဂရောကြီးရဲ့အိမ်ပေါ်ကိုမရေတရေနဲ့တက်လာကြတယ်။ကဲထိုင်ကြ။အင်းရှင်ငါသမီးကြီးနဂရောဒေါ်ကြီးစိန်ရောအဖေကြီးရဲ့နားမှာထိုင်ပြ။ဒေါ်ကြီးစိန်ကလည်းပရိသတ်ကိုမျက်စောင်းထိုးကြည့်ပြီးတော့အဖေဆရာကြီးရဲ့နားမှာလာထိုင်တယ်။ကဲတားတို့သမီးတို့စီမှာစေးမှုနဲ့ကုလို့မပြောက်တဲ့ထူးဆန်းတဲ့ယောဂများကိုအဖေကြီးမကုပ်ပါဘူး။ရှင်များအဖေကြီးကိုစားဟောဒီအိမ်ကြီးရှင်နဂရောမကြီးစိန်ကအခုချက်ချင်းပြောက်အောင်ကုသပေးပါနဲ့မေဖရာကြီးဒေါ်ကြီးစိန်ကကုမာကဲသမီးတော်ကြီးမကြီးစိန်သူတို့တအူးချင်းဖြစ်ရင်ခံစားနေရတဲ့ယောဂဝေဒနာတွေကိုသမီးကိုယ်တိုင်ထုတ်ပေးလိုက်စမ်းလူမမာတွေဟာယောဂအကုတ်ခံရမဲ့သူတွေအားလုံးကြားရတဲ့စကားကြောင့်အလွတ်အလွန်လေးအံ့အားသင့်လို့တွားပါတယ်ဒီရက်မှာတခုခုဖြစ်လို့နဂရောကြီးကိုမင်းရင်တော့
Gomain kaina, mini mele kaina, yadu loda. Yua uga, yaroshin nagoma. Balo pilai, pio yo. Tilu pio pio bi. Neye zemo, nini on downo, shionle yonya, chongle choniara. Akuro, siajiga, tengo, kukainisro. Aima negroji, toji singa, pia pia dele, jebido. Abasiajiche. Harun the midoye. Tiluna mia. Siaji kuyame, lunariba. Siajigo, agubido, lajaraba. Tamiyoji, magudabao, siajiche. Siajibe kubiba. Ni kuyame. Ni kumabe, eme, belma. Siajiche. Chama, simakudabao, she. Erimabe, siajiga. Toji say, and nago, togebi. Anana kello. Totuli le pioleo. Negro, toji say, le, mielum, bubi, lempianoi. Siajiale. Tumaye, mianabawe. Mama can't pure me or such a lady. Ni yoga pion, good up imana. Dama moho. Joaregani, piona mala, pure. O chima, good be mala. Ho, ho give us, eh? Guy, she's in work, I mean, your. The midoji, yoga pion, good busy bia. Now so no bia. Negroji, doji singa. Tuma good and see in it, she may quene. Lumama, dear video. She's in look, I mean, she may tell it. Tetale, by go, pibi. Ateko de la mille lolayo. Tacho lumumaria pesatega. Peu apodi lolai, pian janari. An oziamia gonglai da. Tacho lumuma pesatega. Savangiri, twili, pesan messiri. Justi kiri, and charlie dama. Ah no, yellow, yesani, punida. Era gibido, siahiga, the bori jalo. Do lighting hot the middle anyway. Luma majanzi ne, chematani. A pigi mini de no? Toto, to, a go sento. Hobby. Ogulima, Niga Bari and Aro. Check out a singing bar. Eda, Pina de Kawi, Puzalida, Dila. Ho ho. Akuyo, Onila. Ma ono bauba. Eda, Horiga, the Miji, Kurano. Ma Kuram ho. Erilio Nebia, Luna, Tonzejo. Doji say, Tiao de, she meant a quene, Kubileta, Piagunyo. Yogasura, you be let away. Luma Marigale, Muiji, Tidiulanine, Tumian, Kudo, Jujari. Jesu Rile, Tinano. Ailone, Emoma, Luri, Shenwa Roma. Tamiroji. She? Donaji, Lague. Oh, a peji jow. Go jowyo, go diela. Pioliqui, diela. Aba tobu yamala. Tibare, she? The meat yoma sabido, nijinilla. Techa yeti dago, pionshi dojela. Tijemawe, nijemare ba. Tijema, niji, tijega, lurigo. Ni toga ma bia u jala. Hoke. Ni bale nga tideno. Ho. Ni pinya alo. Nga tila yamla. Ni ru midazu alo. Tisa suja. Siaji pinya sangu. Tru midazu. Tido hajabi. Erane. Siaji shima. Leu chide. Lenle. Leno hajari. Mero jiga. Tisa jiko. Kainarili. Ke. Noga laisu. Jamaru di. Jamaru di. Yadu yadamiabo, julungedi, a mamiago, winchawa e. Yadu yadamiabo, julungedi, a mamiago, winchawa e. Jenny yakuchima, savi. Jenny yakuchima, savi. Paya dea tanga. Jerena miadomago, liza bami. Paya dea tanga. Jerena miadomago, liza bami. Yedu yadaru ah. Yedu yadaru ah. Jamaru yashi tejani, pinyane, mani sedova. Jamaru yashi tejuani pinyane, mane sedova. Nase julunje, piema so gaje. Nase julunje, piema so gaje. Pumi kevale. Pumi kevale. Tambien ti pia vazida. Tambien ti pia vazida. Tenini de chinchima. Nibango, yemma pia vazida. Tenini de chinchima. Nibango, yemma pia vazida. E tadu tadu tadu. Jerena miadomago, shoni go to mia pibadi. Tiniga sabio, ne tome, lenze lumia. Choni pe solo, nebango, miamo pu, langon lemiago, juice, shall lane mazi way. Tenone, pisia girule. Doji seno, ingani, piantrelaro. Shadu yada de periga. Mibe, jeu, peu. Adinani, pibio. Nolevo, yau, timijari. Mibiema, tangrolo. Lepia, jangijari li. Erilo, shogani. Nanaija, sibido. Gagi naga lepe zema. Say ya debe lepe ye doni jaro. A pi. Parungwe, mama ye. Geno mija siluba. Mili we. Toji zeno inga, tami chinuga.
အဖေကြီးကဝက်သားတွေငဆုပ်တွေပစုံတို့တွေဘာလို့မစားရလဲငါသားကြီးကစားကျင်လို့လားအမှန်တမ်းပြောရင်တော့စားကျင်နေတာအဖေကြီးကအဖေကြီးကငါခက်တဲ့ဟင်းပဲခက်စားလို့ပြောတော့ကျွန်တော်မခက်ရဘူးငါသားကြီးမြင်လိုက်လားဘာလို့လဲပါအဖေကြီးသူတို့သားမီကိုငဆုပ်လုံးပစုံတို့အတင်းကြည့်တာသူတို့တွေမစားဘူးလေဟုတ်တယ်ဗျဘာလို့သူတို့သားမီကမစားတာရောအဖေကြီးဘယ်စားမတော့ဟင်းအစ်စ်မှမဟုတ်တာမစင်တော့နေပဲဥစ္စာမစင်တော့နေဟုတ်လားဖေတိတ်ဟုတ်တာပေါ့ကွာသူတို့ကမစင်တော့ကိုကဝီပညာနဲ့စီရင်ပြီးတော့ငဆုပ်တို့ဝက်သားတို့ပစုံတို့တို့ဖြစ်အောင်လုပ်ပြီးတော့ငါတို့ကိုကြွေးတာလေငါကအောက်လန်းခိုင်းမှမဟုတ်တာဟင်းပကံကြည်တာနဲ့ဘယ်ဟာကဟင်းအစ်စ်ဘယ်ဟာကမစင်တော့ဆိုတာတိတာပေါ့ကွာတိလို့လေသူတို့ရဲ့ဟင်းဒီသူတို့ပြန်ကြွေးရောဘသူမှမစားကြဘူးလေငါလိုလူကိုယ်တော်ဒီလိုလှုပ်ရရင်ရွာသူရွာသားတွေကိုဒင်းပြူစားတာပဲလို့ငါကသိတာပေါ့ဒီကောင်မကပေါ်တီတီအစ်စင်တော့မဟုတ်ဘူးတပည့်ဒါကြောင့်ဒင်းရဲ့ဇာတိရုပ်ကိုပေါ့အောင်လူနာတွေဒင်းအိမ်ပေါ်ကိုခေါ်ပြီးတော့ပြန်ပြီးကုတ်ခိုင်းတာဒါတော့ဒင်းကငြင်းငြင်နေတယ်မကုတ်ချင်နေရွာထဲမှာနေချင်လားတခြားရွာကိုထွက်သွားချင်လားအဲ့ဒီလိုခက်တင်နေပြောလိုက်တော့မှဒင်းကသူ့လှုပ်ထားတာပြူစားထားတာတွေကိုသူ့ဘာသာသူပညာနဲ့ပြန်နှုတ်သွားတာကွာမြင်နေမို့လားလူနာတွေပဲဆက်ထဲကဘာတွေထွက်လာတော့အစာပင်းနေမှာမျိုးစုံပဲပါအေးဒါကြောင့်ဒင်းကိုတစ္ဆာရေးတိုက်နောက်မလို့ရဲအောင်လို့ထိန်းလိုက်ရတာပေါ့အမဆရာကြီးဘာလုံးကွယ်အဲ့ဒီလိုဟိုနက်ကတော်တော်ကြီးစိန်ကဘာမလို့တော့ဆရာကြီးရဲ့မှတ်တာသူကပေါ်သေးသေးမဟုတ်ဘူးပညာတဲ့ကဝေးကွယ်ဗျာပညာတဲ့ကဝေးဖရာဗျာတော်ပါသေးရဲ့ဗျာသူတို့ကြွေးတာကိုများအငန်းစားမိရင်တော့အပင်ပိုက်သေးကိုရောက်တော့မှာပဲအဘဆရာကြီးပါလို့တာမို့လေအခုမှပဲပညာတဲ့ကဝေးဆိုတာနဖူးတွေဒူးတွေကိုတွေကိုကြုံလိုက်ရတာကြည်စမ်းကဝေးမာကြီးရဲ့သမီးသုံးယောက်ကလည်းချုံလိုက်လှလိုက်တာဗျာသူတို့လည်းပညာတဲ့ပေါ့ဆောက်တွေပဲဗျို့ဘရားစုရွှေမာရဲ့ဗျာရွှေမာရဲ့ဆက်လက်ပြီးတော့ပရိသတ်တို့ကစာရေးသူဝင်းရန်လင်းကောင်ရေးသားထားတဲ့တစီလေးပြီးတော့စေးမြစ်ကိုနားထောင်ရမှာပေါ့တစီလေးပြီးတော့စေးမြစ်ဆိုတဲ့ဇလံလေးကိုနားဆင်ရမှာဖြစ်ပါတယ်ဥပေတီဟာသူ့ရဲ့ယာရင်းသူ့ရဲ့ယာဘေးနားမှာရှိတဲ့တောင်ကြချောင်းတစ်ခုကိုဖြစ်ပြီးတော့ဆယ်ကတဲ့တမန်တုတ်နေပြီသူဆယ်နေတဲ့ကတဲ့တမန်ဟာမြေသားမဟုတ်ချောင်းချောင်းရဲ့ဘေးနားဘက်မှာရှိတဲ့ကြောက်တုံးကြောက်ခဲတွေကိုတူးဆွာပြီးတော့ကြောက်တုံးကြောက်ခဲတွေကိုစီပြီးတော့ပိတ်ပြီးတော့ဆဲနေတဲ့ကြောက်ဆယ်ကတဲ့မော်တွေနွေလာမှာရေမရှိတဲ့တောင်ကြချောင်းငယ်လေးကိုဖြတ်ပြီးဆဲထားခြင်းအပြင်မိုးရင်းကာလကိုရောက်ပြီးဆိုတော့တိုးတောင်တွေကစီးကြလာတဲ့အခါမှာသူဆဲထားတဲ့ဆဲလေးတွေမှာတော့နုံးမြေတွေတင်ညာခဲ့မှာမိုးကုံတို့ဆောင်းဦးပေါက်ကိုရောက်ပြီးဆိုရင်အဲ့ဒီနုံးမြေပေါ်မှာဥပိတိတို့ကဆေးရွက်ကြီးပင်နေစိုက်နွေရောက်ပြီဆိုရင်အဲ့ဒီဆေးရွက်ကြီးပင်ကိုခူးပြီးတော့ရောင်းချလို့ရမှာလေဒါကတော့ဥပိတိကနှစ်စင်နေတိုင်းလုံနေကြပြစ်ပြီးတော့ဒီနှစ်နွေဦးကတဲ့ဆယ်တဲ့အလုတ်ကိုတမနဲ့လုံအာသွန်ခွန်စိုက်လုံနေလေနေမိုးတဲ့ချင်းရောက်တော့အလုံနာထုတ်လာတဲ့ထမင်းတို့ကိုဖြီးစားပြီးတော့ရှားတဲ့တွေကမြေပေါ်မှာတရေတမောမင်းနေတော့မင်းရကထားတော့ကတဲ့ကိုပြန်ပြီးတော့ဆေးရအောင်ပါလေမောမောနဲ့ပဲဥပိတိတယောက်ဘလောက်အိပ်ပျော်သွားတယ်မသိဘူးတစုံတယောက်ကခြေထောက်ကိုလာပြီးလှုပ်လို့တော့မျက်စိဖွင့်ကြည့်လိုက်တော့သူ့ခြေရင်းမှာငါးနှစ်၆နှစ်သားရွယ်ကလေးတယောက်တွေ့ရပြီအံ့ဩသွားတယ်လေသူ့ရဲ့ဆေးကင်းကိုင်းကင်းဝန်းကျင်တော်ထဲမှာဘယ်ကိုင်းရာထဲမှာလဲမရှိဘူးလေဒါကြောင့်ကောင်းလေးကိုဥပိတိကခက်ဆက်ဆက်ပဲမေးလိုက်တယ်ဟေးကောင်းလေးမင်းကဘယ်ရလဲဘုသူ့သားတော်ဟိုဘက်တည်းရပါပါဘာဟိုဘက်တည်းရလဲဒီနားဝန်းကျင်မှာဘာတည်းမှမရှိဘူးမင်းမတူလဲမှန်မှန်ပြောစမ်းကျုပ်ဘသူလဲဆိုတာဘာမှသိကျင်တယ်ဟုတ်လားဟာသိကျင်တော့မင်းနေပါလေဆိုမှသိကျင်ကျုပ်ကိုကြည့်တယ်ဗျာစကားလေးမဆုံးရင်ပါပဲကောင်းလေးကရုပ်ကချက်ချင်းပြောင်းသွားပြီးတော့ခေါင်းကတင်းတောင်းလောက်ဖြစ်သွားပြီးသူ့ရဲ့မျက်လုံးတွေကလည်းတပြည့်ပြည့်နဲ့ကျဲလာတာအကျဉ်ပကံလုံးလောက်ကိုဖြစ်သွားတယ်တဲ့ဒါပေမဲ့သူ့ရဲ့အရက်ကတော့ချုံနေခုနှစ်သားရွယ်တဲ့ပို့ပြီးတော့ရှင်းမလာဘူးဥပိသေးရဲ့ခါလောက်ပဲရှိတာအောက်မှာလက်စတဲ့တော့မင်းကသေးတဲ့စီလေးကိုဟုတ်ပါတယ်ဘာပါမင်းကငါ့ကိုလာပြီးချုပ်နေပေါ့လေ။ဟေးကောင်ဒီလိုနေခင်းမပြောနဲ့။ညာကြီးမင်းကြီးငါ့ကိုလာချုပ်လေ။ငါကတရေတစီလောက်။ငါကတရေတစီချုပ်တာလောက်တော့ချုပ်တဲ့သူမဟုတ်ဘူးကွာ။ဘဝမကြောင်မဲချုပ်သိပါရဲ့ဗျာ။ဒါဆိုဘာလို့နေခင်းကြောင်တော်ကြီးငါ့ကိုလာချုပ်နေရတော့။ချုပ်ကဘဝကိုချုပ်တာမဟုတ်ပါဘူး။အကူကြီးတခုတောင်းကျင်လို့ပါ။ဘာကူကြီးလဲကွာ။မင်းထမင်းစားချင်လေစိုးစိုးလာမပေါ့။အခုငါကစားပြီးလို့တရေတမောတော့အိတ်နေပြီ။ဘာမှစားစရာမရှိတော့ဘူးကွာ။ငါမှမင်းကိုကြွေးစရာဘာမှမရှိတော့ငါဘဘလဲထမင်းစားခြင်းလို့မဟုတ်ပါဘူးအကူကြီးတောင်းခြင်းလို့ပါဆိုကဲဘာအကူကြီးလဲပြောကွာ
没有个兄弟阿姨过，你别迷来吧。阿明我迷呀啦，门内啥啥的，听没你呢？别按着着没，楼上嘛我没有哩，别迷来哦。乌贝的也是个好生嘛，这是李爷修个，叫你困难的大有哩，隔离不算掉路，别迷着，别多别麻哩。就当年的姑娘，第六个爸爸，哎，表人，爸爸姑娘呢？姑娘妈不，爸爸路要嘛，困那个那位老的哩，哎，阿弟吧哩，我那个罗看伊罗哎嘛哩。不都应来着？就没地方哦。就没个门内的个，哎，那个那位哦，出多少个了？啊，估计别么那的有爸爸。就你俩弄啥了？我你俩，爸爸拿上来帮，讲讲嘛吧。这是李爷自家个，这给拉路，我背地里拿出来哟。现在找那嘛可怜掉个，阿公见我你俩，阿妈没。你领我的爸爸家里呢？哎，家娃的，啊，把路别嘛了。爸爸右边端人，你俩弄啥了？真的弄我你俩说了，那个我今天要你的，没有表皮吧？啊，那个路过，没没得什么，不溜溜密码喽。就随你比来吧，没爸爸。咦，背后跑哪个？给楼层嘛，没弄得谁的个，啊，不溜密码喽。溜溜里吧，爸爸呀。阿哥小号变哪了？小号问两天嘛，娘们你这边是的哦。哎，你娘们你也阿妈帮你的，娘们你这边我爸爸弄。哎，要多哎，哎你娘们你面个对比着，面是嘛滚。不要，那个哪个比的你呀？多几比哦，就没对下的没。对这个就你的路上的路我你的说了没有标配吧没没标高那个鸟妹妹的也是关机皮说了那个哪说了没没过这是没啥没没了没有这是没啥嘛的呀这些就空爆你嘛不不对吧没没吧路阿不留路对面路哦好的吧就标了你那里留多路吧阿库留路是嘛大爷没个这是嘛说了没个路音爸爸路有那问你嘛这样嘛不希望爸爸大的也没说的爸爸就留留为第大的吧记住比比较标配什么爸爸也高马没关路上了我你的没你留的爸爸在哪里哭别多来着没谁家谁家记住吧爸爸也第六年五月的个这是李马来的但小孩变哪里小孩娘们你也要个娘们你这边我弄有哪里哎要的看嘛娘们你也没有照片你对比着也是一个滚闹闹这是一个最近的进来不对七月间的娘们没理过看嘛头皮着那个拿皮他的那个人嘛都给你留一拿笑了的哩这是你妈来的个妈妈这是妈的妈妈的嘛楼的你的大的妈这是妈的刚刚那个拿皮嘛接他的宝宝不能够杀你的对呀的无比的个这是妈那给多皮着这是妈的等你了表面刚刚他路那么地方无比的个这里没表面的默默的宝宝不能够为高有杀你的阿妈，嘿，阿妈，你阿罗表路、苗路、沙路、道路、路呢？你个里个路啥路对着没？你也只讲你个苦，这些偏拉开吧路，慢来路，阿拉表那边，到这边俺们呢，这是嘛？你也个里，乌贝的也是哈罗么送来呀？这是嘛个乌贝的个拍龙路那边？第六年那个哪不的嘛？乌贝的呢？这是嘛路？拍龙大步加罗，乌贝的嘞龙尼就大哟，这是嘛嘞烂米肉，特别多哩。乌贝的龙尼就叫阿拉叫，乌贝的也卡加马托拉耶，鸟咪命爱里嘎嘞，亏的讲个该几比着修皮多哩耶。那个哪位嘛，第二天龙腿大不比，本来两对美女的乌贝的个，丫头丫头里个，随处外面加着，皮匠过程个乌贝的个表表来着哩。这个嘛，这是一个面露肌肉加的龙里个，丫头鸟咪阿哥，这是一个面奶奶，鸟咪面里弄不着，都这个比较了不，大皮妹。小屋这个鸟们熬过独立小段了鸟们你也熬吗鸟们你也是了特别妈妈对了哎妈嘞这种我咋么好啊哭见你鸟们熬妈妈鸟们你抱着也是了别也别提的别你呀妈妈对妈妈好的哎呀个独立阿龙啊独大的钱你奶奶生命皮的鸟们你这个这是一个那边来的啊嘞啊哭干嘛了这是一个亏一个面好家境啊乌贝的也卡卡特价多嘞这是一面水面皮的鸟面的一面骨，灰色大路皮亚拉的。不里得里拿生意下的十两里阿罗，啥也都为人领抗业。这是里比多水面做的十两里吧？十两比多里，可能有十万三万呀十两里股，电视比我细大讲，扫描拿生阿比加帮片。不里得面阿罗没，十一千大钱，各位加码钱的别送比多，希望你拿把面，多点几把加把是片。